သွားတဲ့မင်းလက်မှာတံရွေနဲ့တစ်ဖြက်ဖြက်စခါနာတမူတာဘီချစ်ခဲ့တာတံရွေတော်မှုရှိတဲ့ခါကပမြေဟာကျွမ်းလောင်ပြတ်တုံးသွားဘဝစတိုင်းမှာရှိရဲ့ဝေးမနေမေမယားရီကခတ်တဲ့ခဏနေစားလိုက်မယ်နော်မောင်မောက်တော့အခုတမန်ကြီးလေးသွားဖြောလာအောင်မယ်ခဏနေဦးနော်မောင်နော်မောင်ဟောလေနည်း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 ဆိုပြီးတော့မဆိုးသလောက်လေးများတော့ပါမမရေမောင်မောင်တောက်တာစားတာပဲမမအဖြစ်မပြောလို့ပါအောင်မောင်ရေဒါပေမဲ့တက်ဆေးလွန်ပြီဆိုတော့မမခဏခဏသတိပေးပါရေနော်မောင်Okay, okay, va sia va ye. Oh. Ma. Hm? Ma gong pu pe. Pu pe. Ye ma khali mi si yo. Ma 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 ye khali li ba no. Ma hou la. Hou la lo ma ma le. Hou ba de, hou ba de, hou ba de.妈妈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 သမီးခန့်လက်ကတန်ရတက်တာသွားပြီလားစင်ခေါ်ပြီးလက်ဝိတ်တော်ပြန်ထုတ်လို့ရနေပြီအမလီရန်တော့ထပ်မဖြစ်ပါနဲ့သမီးခန့်ရေရန်ဖြစ်တာမကောင်းပါဘူးချစ်ဆောက်ကိုရှည်စီမုန်းဆောက်ကိုတိုးစီတဲ့ရန်ညိုးရန်စာမရှိအကောင်းဆုံးပဲရန်မဖြစ်နဲ့တော့เนาะဟုတ်ကဲ့ပါမမတေးသူတို့ဘက်ကရန်လာဆိုင်လဲကိုယ့်ဘက်ကတီးခံပြီးရှောင်နေလိုက်ပေါ့ဟုတ်ပြီလားအော်တက်တက်တို့နဲ့ចောင်းသားမလို့လာခေါ်ရလားဟုတ်တယ်ဟာမင်းခေါ်ပြီးမယ်လေးလားလာလိုက်ကဲอ
လာဆောင်ယူခဲ့ခဏထိုင်ဆောင်တော့မင်းသိခေါ်ပြီบ่าวเว่ามาแล้วเต้ยนี่อ้าวมาซอมยกแกงเอาดิเจ้าดูตัวจักบ่ซูโอเคมาเต้ยโหซอมยกแกงเอาดิ35เมลาคะตะลองส่งไปเว่าพี่ตะตะตุซินละเนี่ยอ๋ออีเปล่าไล่เลยชี้ซูอ่ะน้องมาเต้ยย่าไปย่าไปเฮ้ตะตะရေချိုးတာ10မိနစ်15မိနစ်မကဘူးလေ။နေတည့်ရတာပဲရေချိုးအကြာကြီးတန်းစီနေရတဲ့ဟာကို။အဲ့ဒါကြောင့်မမဆီကိုပြောရပါတော့။နိုးကြရထပါဆိုရဲဟာကို။မမနိုးနိုးချင်းအိယာထလို့ရှိရခေါင်းမှုတယ်တသက်ရ။စေပညာရပြောထားတယ်ရှိရလေ။အိယာနိုးနိုးချင်းဂရေပေါ်မှာမိနစ်အနည်းငယ်တော့ပြညောဆက်ပြီးတော့မှထရမယ်တဲ့။မဟုတ်လို့ရှိရင်လေရုပ်တရက်အသက်ဆုံးတဲ့ထိတော့ဖြစ်တတ်တယ်။မမဆီကတော့လေတမင်တကာစင်ချေစင်လက်ပေးဖို့စရိတ်ဖတ်ထားသလားအောင်းမေးရ။ဟုတ်ပါအောင်အခုကောတတကဆောက်အောင်မလားတွားအောင်တွားနေရမှာပေါ့မဟုတ်လို့ရှင်လေနနက်စာကျွေးပါမယ်ဆိုပြီးတော့ဂရီခန္ဓာရဲ့ဆုံးမခန့်နေငင်းစာပါပေါ့ပြီးကျွေးနေရမှာသိလားတွားနေလိုက်ဟုတ်မမဆယ်နောက်ကနေအများဆုံးနည်းနဲ့ပကံများစီပြီးလိုက်ခဲ့မယ်ပကံလုံးပါအမဆိုရင်ပကံလုံးကမ်းပါဟုတ်ပါပြီမမဆယ်ရတော့ကြဲကြဲဝပကံများပဲကြိုက်တယ်အဲ့တော့တွားပြီအေးတွားကဒါနဲ့ဝင်မယ်เออซอมยุคแค่อีตะยี้ตะม้อตาไอ้บีส่องแลโหเฮ้เม้งกะเลดิสู้อ่ะเปลี่ยนเสียอาอูมาเนาะแกตะติหนอซีตั้วละอูมั้ยอ๋อซีกုံนี่ล่ะเว้ยซีบูเลอยู่ตั้วอูมาจะเอามั้ยซุตี้เหยไตมั้ยมะม่าสวยป่ะตู่อเปญติเนี่ยแหละอะคู่มาเยชูไม่รู้ตั้นสีเนี่ยอ๋อตะตะไปตาได้จ้ะอ๋อแล้วจ้ะรู้มุล่ะโอเคมาซุซุไม่ซ้อมหรอกล่ะอ๋อแกตะตะตะตื่นเลยซิตั้วละเอามั้ยอ๋อตี้ดินี่ไม่จี้ตีเซ็งนี่ท่องทาไล่มั้ยห่าล่ะโหตะตะเราเนเน่จ้วยเนาะมะม่าตี้โอ้มะม่าแต่ยังไม่จีบท่าเลยเช็ดก่อนอมลีจ้วยมาบ่ตะแต่เยตู่สีโกซาโกสีตู่ซาเว้ยลิตาวินมาแต่เอ๊ะตาวินนะมาแต่ก้าวมาก่อนเว้ยอ๋อยอมตายีซ่านี่ไม่โอเคเลยไปขึ้นไล่ตาไม่ซีบอมาเนี่ยตันยาลิเปลี่ยนไปแล้วน่าจะกินน่ะเหรอใช่ล่ะเออเดะงอกินนะหาผิดเปลี่ยนไปแล้วงาช้อพี่ว่าล่ะแต่ไม่เทินอูล่ะหึโหเล่นจริงอ่ะเหรอลิแน่ๆเลยတော့ปี่ลาไปมั้ยช้อด่าเหรอน่าไม่มีบ่าวตะตะเนเน่ซื้อไม่มีหรอกเนาะโอเคเลยน่าเปียกมาหนีลูกล่ะหอบไปเนี่ยยังช่อล้นหล่าล้นอยู่เนน้าก็ชิงกัดลาเลยปุริตามันน่ะเหมียวขาชะเนี่ยเลยแม้งคลีบ่าอำนาจแม่ลิไอ้หน่าไปหน่าไปเถอะ
ตู้เองอ่ะตบอดูหายรู้แหละนายงานจ้าไปเอาล่ะดิถ้าซะงั้นเตี่ยวรอซ้นมาใหญ่กว่าอาจ่าเลยเฮ้อาจ่าเลยอาจ่ามันเนี่ยเนาะนี่ดีเฉยมายีซ้ายตะลั้นเนี่ยสุเลยบะลောက်ที่เอาใส่ชั่วโกกันเลยอะกูเฉยมาเลยฉิยีฉิยาแท้โกบัวแต่ตู้ตะยาตู้ตะจ้าเอาลงเนี่ยมาเด้อเจ๊สุราตาซีโลยาได้เคสมาไม่หอดอ่ะงั้นเลยงั้นแต่ไงเนี่ยกูไม่เสร็จไปจริงนะไม่เสร็จไปจริงมาแล้วทําแล้วงั้นเลยเสร็จนี่ดีแล้วบ่ผิดเลยงั้นเลยกูยกซูนี่เลยอ่ะลูกไม่หอบป่าวกูซูแหละနောက်တစ်ပတ်ကြာလို့ရှိရင်တငယ်ချင်းတွေနဲ့မိတ်ဆက်ပေးမယ်နော်အဲ့လောက်ကြီးလဲထိတ်လန့်မတော့ပါနဲ့ငယ်လေးရေကိုငယ်လေးကိုကြည်စားတာပါနော်ငယ်လေးမျက်နှာညှို့သွားရင်လေဒီကောင်နှလုံးသားမခံစားနိုင်နောက်ပြီးတော့ကို့ကိုလက်ခံပေးတဲ့အတွက်ကို့တန်းနဲ့တက်တယ်ပြူပြီးငယ်လေးတစ်ပေါ်လုံးပြောရှင်းအောင်ထားပါမယ်လို့ကိုကတိပေးပါဖြစ်နိုင်ငယ်လေးကောင်းကျင်းနာနဲ့ကိုငယ်လေးကိုလက်ထပ်ချင်တာဒါမှမဟုတ်လေချစ်တဲ့သူလိုချက်ပူချဲတဲ့သူကရှုံးပေးရသမျက်မို့လားဒီကောင်ကလာပြတ်သွားပြီးတော့ကောင်လေးချွတ်ချွတ်လေးရဲ့နောက်ကတော့လမ်းသွားပါလို့နော်ပြောရရင်စိတ်တောင်ချပါအောင်လေရေငါလေးကြောင်းပေးခင်တော့ကို့စစ်စစ်ခွင့်လေးပြပါလိုက်ရင်ပြောပါငါလေးရေကို့စစ်စစ်ခွင့်ပေးမှာမို့လားไหนโอ๊ยนิงอ่ะนิงอ่ะเอ้ยนิงอ่ะเฮ้ยคงจะไม่จ้าเนี่ยบาไปขึ้นน่ะมันไม่ดีอูสิกอแมนล่ะฮะไฮดิมาเก๋ยอมป่าวนิงอ่ะမဆီတော့ခင်လာတာလဲကြာပြီဆိုတော့တယောက်အကြောင်းတယောက်ကောင်းကောင်းသိရနော်မန်တိုင်းပြောဘာလဲကျင်းနူးစရာကြုံလာတယ်နင်လိမ့်မို့မကြိုးစားနဲ့နော်နင်းရဲ့ဘေးပက်ပက်လေမှာပြီးသူရဲ့ဝိုင်းထားတယ်ဟဲ့တက်တက်လာပြီဘာဖြစ်နေပြန်လဲမသိဘူးတက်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 ကျွန်တော်မြေသားရှိတော့မြေသားရှိရင်လေရှင်းရရှင်စိန်ကျုံစင်းမှာပဲဖြစ်ဖြစ်လာဟာပြင်စင်းမှာဖြစ်သွားရောက်မှာလားအဲ့ဒါရှင်းတော့အစိုးရှိရဲ့ရှင်းနောက်ပြီးအပြစ်စီတာကျမမတုံးတော့ဘူးနောက်ပါနဲ့တက်တက်ရေကျွန်တော်တက်တက်ကိုတကယ်အလေးနဲ့ထားပြီးပြောနေရရှင်းရရှင်အလေးနဲ့ထားပြီးပဲပြောပြောအပေါ့ပြူထားပြီးပဲပြောပြောကျမစိတ်ဝင်စားဘူးရှင်းတလောက်ထိပြောနေပြီးပဲဥစ္စာဘာလို့ထက်ခါထက်ခါလာပြောနေရလဲကျွန်တော်ကဘာပြည့်ရှိလို့လဲတက်တက်ရေရှင်းမှာဘာပြည့်ရှိလဲကျမကဘယ်လိုသိမှာလဲရှင်းရရှင်ပဲသိမှာပေါ့ကျမလိုက်ပြီးစုံစမ်းနေရအောင်လေရှင့်လိုအနေစုံထားမှမဟုတ်တာမဟုတ်သေးဘူးတက်တက်ရေတက်တက်ကျွန်တော်ပေါ့ဒီတော့ဒီခါသည်ညင်းနေရတာတက်တက်ကျွန်တော်တော့တော့မကြကြဘာများရှိလဲကျွန်တော်အားလုံးပြင်ပေးပါမယ်တက်ပြောရခက်ပါလားကျမရှင့်စိတ်ဝင်စားဘူးဆိုနေအဲ့စကားကိုလေရှင်နားလည်အောင်ကျမဘဲပါတာစကားမျိုးနဲ့ပြောပြရအောင်ပါလေတုံနံစိတ်နောက်ရှက်ပေးတာပဲကောင်းတယ်နော်ကျမတောင်းပါပါရှင်တက်တက်ကျွန်တော်အနောက်ရှက်ပေးနေတာမဟုတ်ဘူးဗျာတတဆိုင်နဲ့ကျွန်တော်ညာရင်အိမ်ပြောစားမှုဖြစ်နေလို့ဒါဆိုကျမရှင့်အမှန်တိုင်းပြောပြရမှာလားဟုတ်ကဲ့ပြောပါတော့ရှင့်ကယောက်ျားလေးတစ်ယောက်ဖြစ်နေလို့ရှင့်ကမိန်းကလေးတစ်ယောက်ဆိုရင်လေကျမရှင့်ကိုခင်လဲခင်တယ်လို့ချစ်လဲချစ်နိုင်ပါမယ်ရပြီလားရှင့်လုံးချင်တဲ့အဖြစ်မဟုတ်သေးဘူးတတကျွန်တော်ပြောတာယောက်ျားနဲ့မိန်းမချစ်တဲ့ချစ်ချင်းမျိုးကိုကျွန်တော်ပြောနေတာကျမတော့စိတ်တူလာပြီနော်ကျမအဲ့ဒီကိစ္စတွေကိုစိတ်ဝင်စားဖို့ရှင့်ပြီးတော့ကျမတယောက်တည်းအေးဆေးနေချင်တယ်နောက်ပြီးတက်ကလို့ဝင်းချင်ပါလေလေရှင်လုံးချင်တဲ့အဖြစ်ကိုပေးနိုင်တဲ့မိန်းကလေးမှာအများကြီးရှိမှာပဲကျမစီမှာအချိန်နဲ့ကုန်ခံမဲနဲ့သူတို့စီသွားပါလားရှင်ကျွန်တော်တက်တော့ကိုပဲချက်တာဗျာအေးအမလဲတင်လိုက်လဲတင်လိုက်တော့ဘယ်လိုလဲတက်တော့တောက်တဲ့လေးတွေကခွာမရအောင်ကတ်နေပြီမလား
ိတ်ညစ်လုံးလုံးပါမမဆိုရဲသူတို့မလို့လေမမောနိုင်မပန်းနိုင်နေရတာစိတ်ညစ်နေရတသက်ရေဟိုဘက်ကငိမ့်လာမှတော့လေနွားကြီးလိုပဲတဟဲဟဲဖဲလာပြီးတော့ပဝင်းကျင်ကိုတော့ခလုတ်တိုက်မှတတိယလောချင်ပါလောညင်းတို့ပြောထားရဲဟိုတကားဟိုသူ့အိမ်ကသဘောတူထားရဲစာချုပ်ကြည့်လေအဲ့လိုက်ပို့လို့လေဟဲဟဲကြည်လန်นี่หลูบาล่ะงารุน่ะไม่มาเสร็จไปเว้ยโชว์ท่าแหละไม่หอบป่าวนี่น้องอ่ะแหละนอกขาจะไม่เสร็จไปมาบ่ตะตะยีแม่สวยตะตะใส่โตล่ะเนาะเอ๊ะแม่สวยบาบอกไม่ได้สออ่ะตะตะจูพี่รออายุคันมีเนี่ยบ่ตู้ห่าตูเนเน่เป็งแน่เป็งโหเว้ยที่ไก่ฉินนี่จ๋าเลยไอ้นี่เป็งแน่เป็งอย่าเลยอะหญ้าไข่เนาะเดี๋ยวเราที่นี่ตาจุยมาไม่จุยเว้ยน่ะยูมะไก่นี่น่าแรงอ่ะคลีแต่มันน่าจะจ้องไว้เยอะสรเอาเนื้อแช่ตาจ้ะมั้ยนะฮะงอมไล่ตอฮะโหอ้าวมานี่มาซาเว่ผัดตอมั้ยอืมตะตะก็เลยซาเว่ผัดเนี่ยแหละมันแน่ทันจ้ะยังซาอูอะห้องนั้นเลยต้อมเลยมะม่าสวยอ่ะแล้วตุลูยูเนี่ยเชิงหาเลยงิ้งมาอ่ะแล้วขอเมียน้องชีมะนี่อ่ะเลยไอ้ซาวน่ะก็เนี่ยนินทอดทาดล่ะอ้อมไม่อ่ะติล่ะอ๋อเพลอปะสันกงกันหลูเป็นมั้นไข่มาอเปิ่มแม้ตั้วฉินเนี่ยอ่ะแหละตะตะก็เลยจ้องตู่บัวแม้คุโลเปียวๆก็มาหนีรู้อย่าเลยนี่บ้ามาสั่นเปียวเนี่ยหนีไล่มั้ยลุงอ่ะตะหมัดไล่ฮะติ๋วมันไล่บูเนาะติ๋วเนาะมันไล่บูโลติ๋วมันไล่บ่าวซอฮะรู้ชิบ่มันไล่บูโลSorry ပါဗျာကျွန်တော်မတော်လို့ပါမတော်လို့တမင်တကာလောက်လိုက်တယ်လို့ပဲရှေ့မကြီးနောက်မကြီးနဲ့လူဆိုတာကိစ္စမရှိဘူးစောင်းဆိုတာတော့ထပ်တာမရှိဘူး Sorry ပါဗျာเอาได้ล่ะอืมဟုတ်တယ်လောရှင်မောင်နဲ့ချိန်တာလေမေရုပ်ရှင်ထံမင်းမီးကြညာပဲငါနဲ့လူတော်မိုက်မလီနေမဲပြောတော့ငါပြင်သားလို့လှတာပါဟာနေရတာမပြင်မဲနဲ့လှအဲ့ကြောင့်ငါနဲ့အားကြနေတာอืมဂုံယူစရာကြီးဆိုတော့လေဂုံယူလိုက်ပါအောင်မေနေရောနေအိမ်ကတဘောတူစားချုပ်ကြီးနဲ့ရှောက်လဲမလို့မလားอืมငါ့ကိုလေဒီနေ့ तू ဟာသူ့တငယ်ချင်းတွေနဲ့မိတ်ဆက်ပေးမလို့တဲ့တတငါ့ကိုကြည့်ပေးပါအောင်ဟဲ့။အရန်ပြင်လာသလိုမျိုးကြီးများဖြစ်နေလားရဲ့။ပြေပါရဲ့ဟဲ့မဖြစ်ပါဘူး။လက်ခံနေလေးကနည်းနည်းလျှော့လိုက်။ဟုတ်ဟဲ့လား။များနေရလား။နည်းနည်းလေးပါ။တော်ရှင်မဘာဖြစ်လာလဲကျွန်တော်ဖုန်းကြောင်းနဲ့မှားပြီးတော့ရှောက်လာမပြောရှင်တော့ပါဘူးဟာဟာအင်ရထွက်လာတဲ့ရလေနောက်ကျနေပါလေဆိုမှလမ်းမှာခဏခါပြက်တယ်ဟာနဲ့အရှက်ခွဲကျုံနဲ့ဖြစ်နေရဲဇော်မျိုးခန့်နဲ့တွေ့လို့တော့တည်ရဲဟိုခဏပြက်တာကနေလေဘယ်လိုဖြစ်လို့လဲဇော်မျိုးခန့်ကောခြေပလာဖြစ်နေရဲအေးလေဒါဒီလိုကငါခြေပလာနဲ့လမ်းလျှောက်နေရှက်နေမှာဆိုလို့ဆိုပြီးတော့ဇော်မျိုးခန့်ကသူ့ခဏကိုပေးစီတယ်ဟာအဲ့ဒါနင်တို့ပဲစဉ်းစားကြည့်။ငါဆက်တော့သေးသေးလေးနဲ့သူ့အေယာမှာရှုခွနဲ့ဒီကိုငါတဲလိုက်။တလန်းအလုံးဟာတပြဆက်ခင်းနေတယ်လို့ဖြစ်နေမှာပေါ့။ပြီးတော့ဖနက်ဝင်ဝဲလည်းနင်အကြာကြီးစောင့်နေရမှာဆိုတာနဲ့ကဲမထူးပါဘူးလေဆိုပြီးနှစ်ယောက်သားခတ်တီတီနဲ့ပဲဖနက်ကုန်ပြီကမရှောက်ပါကြ။အဲ့ဒါကြောင့်မင်းတို့ပြောတာပေါ့လမ်းလျှောက်လို့ရှိရင်ခလေးကလာပေါ်တော်တော်တွေမလောက်ပါနဲ့ဆိုမှ။ဟာလေဟာငါ့ကိုပဲစုနေတာပဲ။အေးပါထားလိုက်တော့သမီးကဘာနဲ့စီလိုက်တော့လေဟိုင်းငါနင်တို့သွားတဲ့နောက်ကိုမလိုက်တော့ဘူးเนาะအဲ့မှာဟာနင်ချိန်းနာရှိရသွားပြရှိရသွားအခုကိုပဲသွားလိုက်တော့မယ်ငိမ့်လာမှာเนาะ
ဘဲကြီးကိုပိုင်မိပြီးတဲ့ငါတို့ပစ္စလက်ကနက်ပြီးတက်ချင်တက်ဆိုပြီးလုပ်နေတာမချေနှက်ဘူးနော်ဘဲကဘဲလေနင်းရသဘောထားရဲ့ဘဲကြီးလေခွင်းလို့ပါလောချိန်မရဲ့နောက်ခါကြရင်လေနင်းပြောတဲ့အဲ့ဒီဘဲကြီးကိုရေထဲမှာလှုပ်ပြီးတော့နင်းတို့နဲ့လိုက်ခင်မယ်နော်တော်မျိုးခတ်ငါကောင်မလေးတွေကိုစိတ်ချမယ်နော်အတက်ကိုသေးပြီးတော့ကာကွယ်ဟုတ်အဲ့ဆိုရင်ကောင်မလေးတွေသွားတော့မယ်ကြွားတော့မူကြွားတော့မူတော့တော့မယ်တက်တာဟဲ့လို့ရှိမှာအဲ့ဆိုနေပြန်နေတော့ရအောင်ပြန်အမေဘာဖြစ်လို့လဲအသက်ကြီးပြီးအချိန်မစီးလို့လေကြောက်စရာထက်ရွံစရာကြီးပါလားတတရဲ့ဒီလောက်လူအုံကြားထဲမှာတော့အဆက်တိုက်ခါမရှိနှမသားချင်းမရှိဘူးဆိုတော့မိခင်တော့ရှိမှာပဲလေကိုချင်းစာနာနောက်ပြီးအသက်လည်းကြီးနေပြီဟာအသက်ကြီးကြီးငယ်ငယ်စိတ်သက်မကောင်းတဲ့လူကကောင်းအောင်မကောင်းတာမမဆွေလူအုပ်ကြားထဲမှာမလို့လေတက်တက်ဒေါရောင်မနဲ့ထိန်းထားရတာဇော်မျိုးခန့်ကလည်းပါနေတော့ကိုကြောင့်သူနောက်တစ်ချိန်ထိခိုက်မှာစိုးရလဲပါတယ်အေးဗောမိကလေးဖြစ်ရတယ်မလွယ်လိုက်တာမဆွေရလေမဟုတ်လို့ရှိရင်တက်တက်တို့နဲ့အဲ့နေရာပါလာတယ်ကိုကခိုင်ရလေအစောကြီးကညနေပိုင်းအလုပ်ကိစ္စရှိရဲဆိုပြီးပြောထားတော့သွားမယ့်ကိစ္စလေးကိုမနက်ပိုင်းကသွားမယ်ဆိုပြီးအစောကြီးကတိုင်ပင်ထားကြတာအမားတော့တတရေအမားလိုခဲနေတဲ့အမားတယောက်ကသူပစ္စည်းလေးပေးလိုက်စရာရှိတယ်ဆိုလို့သူ့ရှိမှသွားယူတာမဟုတ်လို့ရှင်လေမဆွေဒေါသထွက်လို့လို့လေတတဆာအဲ့လိုပားရိုက်လောက်တယ်တတလည်းတီးမခံနိုင်တော့လို့ပားရိုက်လိုက်တယ်လေဟုတ်သူကနောက်တစ်ခါနောက်ရှက်လို့လားစိတ်နှောင့်ရှက်ဖြစ်လို့လေလမ်းမေးဆိုင်မှာစာအုပ်ရေးပဲနဲ့စာအုပ်ဆိုင်ကိုဝင်ရွေးတာတော့မှနောက်ကနေလိုက်လာတရတော့သူ့ထင်ရတယ်လေပထမတစ်ကြိမ်နှစ်ကြိမ်သူလက်တဲ့ဆန်တဲ့ကြိမ်မှာလေတက်တက်တော့ဘာမှပြန်မပြောဘူးဆိုတော့သူနောက်တစ်ကြိမ်ဒီကောင်မလေးတွေအသားယူမယ်ဆိုရင်လေတက်တက်တော့ငြိမ်ခံမယ်လို့သူထင်နေရနေမှာပေါ့ဘယ်ရမလဲနှစ်ကြိမ်တိခံမိပြီလေသုံးကြိမ်မြောက်ကတော့ဖြစ်ချင်ရဖြစ်ဆိုပြီးတော့ရိုက်ချထည့်ပလိုက်တာခေါင်းမလေးထွက်သွားတယ်ဒါမှမလေသူ့အပြစ်သူဝင်မခံမနဲ့လေရှက်ရမ်းရမ်းပြီးတော့တက်တက်ကိုပြန်ရိုက်ဖို့ရွှဲတာနော်အဲ့ချိန်မှာလေဇော်မျိုးခန့်ရောက်လာပြီးထိုးတော့တာပဲအမလေးတက်တက်ရဲ့နောက်ထောင်လေးလူတော်ရင်တုံတယ်အဲ့လောက်ထိလောက်ထားမှတော်ရကြတာငိမ့်လိုက်ငိမ့်လိုက်ဘတ်စကားတိုးမရှိဘူးလို့မသိတာနော်အဲ့လိုလူမျိုးတွေကလေဘတ်စကားပေါ်မှာဆိုပိုဆုံးအာတက်တက်ဟိုတခါတော့လေဟိုမဆွေမျိုးတွေသွားတော့ကလေဘတ်စကားပေါ်မှာလေလူကြီးပဲနော်အဲ့လိုကောင်ပါလေဆိုလို့ရှင်လေမဆွေတို့ထားငယ်မဲ့အလွန်ဆုံးရှိတာလေစက်ရင်းက6နှစ်ပဲရှိအောင်မှာသူ့ပုံစံလေးကတနခါပတ်ခွက်ကြားလေးနဲ့ကွာဟိုအဆန်ရှိမဲ့ပုံပဲဟိုလောက်ဝက်လက်စားတွေကလေဝတ်ထားတာအပြည့်ပဲကွာဘာသာကောင်မလူအရင်မကြက်ဘူးနော်ချောင်းချောင်းချစ်ချစ်ပဲအဲ့ချိန်မှာပဲဖမိုးတပါကြွလာရောဝဝတုတ်တုတ်ထောင်းထောင်းမမလူရတတ်မယ်အဲ့လူကလေအဲ့ဘဘထပြီးနေရာဖယ်ပေးလိုက်တယ်ပြီးလဲပြီးရောလေခုနကရက်နေရကောင်မလေးရဲ့နောက်မှာသွားရက်တယ်သူရက်မဲ့နေရာကောင်မအများရှိရတာနဲ့သွားရက်တာနော်အဲ့နောက်မှာဟာမမဆွေရလဲကောင်းကင်ရောက်မှတန်းလိုက်ရင်အားလေးချောက်လို့ရေလေးတော့ပေးတော့ပါဦးဟဲဆက်ပြောမယ်အဲ့လူနဲ့ခင်းဆက်ကြရောဖြစ်ချင်တော့လေကတမတိုင်းမိတမတိုင်းရက်တယ်ဘာပါမလား
อ๋อมาสวยอะไรโอ้อันนี้อ่ะไปเยอะเลยพี่นี่เลยเลยพี่นี่เราอืมเข้าใจโอ้ไอ้ว่าโดนมือยาเลยกามาลูกเลยกูอยู่กายาลูกยาเราให้มันเลี้ยงเนี่ยถูกห้ามพอเลยได้ใช่ไหมตีละอ้าวกามาเรียอะไรเนี่ยเนาะเสียดาบ่มีเบียโฮ่บ่เลยโตมีช่างว้าช่าล่ะดาวนี่ดิอ่ะนอกก็เนี่ยทับไปไลค์กับเปลี่ยนเลยฮะทับไปแล้วอ๋อก้าบ่ว่าแม่แม่เนี่ยอยากจ้าเรียอะไรเลยดิไอ้จีเนี่ยเนาะโหบ้ามาเลยวินไม่เจออูไม่มีชื่อเอาสร้างนี่จ้ะกองนี้เรียอะไรเลยบ้ามาวินไม่เจออ่ะเนาะแต่ก็แหละอ่ะล่ะนี่ตูรู้หมู่ประมาณจောက်ลูกน้องซ้องน่ะดิกองมาเลยๆๆตูเสียแม่หมัดตายหยอกล่ะไม่หยอกล่ะก็ไม่ติดก้าบ่เนี่ยซึนตัวละไอ้กอมมาลิซึนทัวรุเนาะมาห่อลุเชลิมัสวีเนี่ยตะตะอะลิไอ้กอมมาลิตะนี่นี่เนี่ยกูหนีโดดตะอย่างเดียวแม่สาเป็ดทาบิอืมเอ้น้อเฉยมานี่แลตะติทาเนาะอสาเลยอ่ะอยักกะชีโลลิแลไก่ดันเนี่ยไม่ลุบป่าวสู่มาไอ้หลูหลูမျိုးเองเนี่ยตุ้ยดุขค่ะเอ้บาเฮ้งาแลเมียจ้าตุ้ยอ่ะเนาะตลอดโหจောက်เลยอะคุญญะนี่จ้องซินเองลิงาแฟสก้าไม่ซีเบ้เนี่ยบะซินผินจาเนี่ยเปลี่ยนกาวมะล่ะเลียนซึ้งลงก็เปลี่ยนกาวมะล่ะไส้ทุกข์ตลอดยောက်เลยเลยไส้ทุกข์ยောက်มะเนเนี่ยท้องสั่นได้เลยอะตูเจ็ดโตราส่องทัวที่กบายีกบาลาลงลงอ่ะเหรอเลยอะเนี่ยราส่องทูบล่ะติล่ะอธิกอ่ะเลยกูอ่ะชัดจောက်ပြီးတော့ငိန်ခံမနေဘူးပဲအရေးကြီးอ่ะนี่ပါเอ๊ะโอ้ငိန်ငါတို့냐เนาะยีซ่าย่าเนี่ยโชว์ดิปังตัวเลยล่ะจิอ๋อพ้องပြောတာတော့မှာတူတူတိတ်တိတ်မျိုးမျိုးတို့ကိတ်ဆိုလို့ဖြစ်အဲ့ဟဲ့မျိုးမျိုးတို့ကိတ်ရဘယ်ပါလာကာရဲ့ညောင်ပြောရလေမစေဟာအကောင်းမတော်မစေကဘာကြီးသဘောကျအော်ဟိုအဖိုက်တင်ဖိုက်တင်ဖိုက်တင်ကဖိုက်တင်စကားကြောင့်အဲ့ဒါခေါင်းထဲရောက်သွားတာမင်းသားလေမျိုးမျိုးကိုကဲတဲ့အခန်းဟာအရင်မြအဖတ်မြရဲ့အတန်တော့တရအောင်လားဟုတ်လင်းနေရရင်တက်တာဝိုင်းလားတက်တာဟဲ့တော့မယ်ဟဲ့ဟဲ့အတော်ရှိတော့တော့လာလေတော့မယ်အလုံးမဲ့ကျမပြောထားတဲ့အတိုင်းစာသင်ကုန်ပြိပေါကချုပ်ပေးတာတွေကိုပြင်ဆင်ဖို့အတွက်ရနောက်တစ်ခုကတော့ကျမတို့တင်ကြားရေးပိုင်းပေါ့နော်အင်ဂျာဘဲနဲ့ပတ်သက်တဲ့လာပိုင်းမာတိကာတွေကိုပြီးမြောက်အောင်တင်ကြားဖို့ရနောက်ဆုံးတစ်ခုကတော့စီကံပိုင်းနဲ့ပတ်သက်တာပါစီကံပိုင်းနဲ့ပတ်သက်ပြီးတော့တင်ပြစရာဆွေးနွေးစရာရှိတာတွေကိုတင်ပြပေးဖို့အတွက်ကျမအဓိကထားပြီးပြောချင်ပါတယ်ရှင်ဆက်စမားတွေအားလုံးဒီသုံးချက်ကိုဆောင်ရွက်တဲ့အခါမှာလဲစူးစမ်းပြီးတော့ဆောင်ရွက်ပေးကြပါလို့ကျမမြတ်တရားခံပါတယ်ถ้าสู้ดีนี่ก็ได้หลอกไปใช่มั้ยอารมณ์เจซุมายครับโอเคครับเจซุมายสิกาปีเรแต่ญาริก็ย่อเยลากวยหึย่อช้าตาไม่ปีเรจะลุยอยู่Hello ချိုးတဲ့ကွယ်။အော်မသားကြီးဟမ်ဒီတော့ခိခိုက်တံရည်ရတာပျော်မျိုးနေနိုင်ဟဲ့လား။တတ်တော်တော်အတို့ကိုလုံရွှေမင်းသမီးနဲ့မညားမဲ့မိကိုနဲ့မသားပေါ်သွားအောင်မဲ့။ဟဲ့အောင်လူဆိုတာတေမျိုးကြီးပဲ။စောစောသေးတာလည်းနောက်ကြိုက်မှသေးတာ။ဒါပဲကွာ။ဟဲ့ဘာကြီးစိတ်ဆိုးနေဟမ်။မင်းတော့မရတော့ဘူး။မင်းစိတ်ကူလို့လည်းမရတော့ဘူးနဲ့တူတယ်နော်။အားရဟဲ့။ဟုတ်တယ်။အဲ့လိုမလုပ်အောင်နော်။အဲ့လိုမလုပ်နဲ့နော်။အမမရဘူးတော့ရောက်တင်းနေအားလည်းလုံးဝမရဘူးတော့ရောက်မရဘူးရောက်ဖျောက်လုံးဝတော့မတော်မှပါတယ်ကွာဖျောက်မလုံးပါနဲ့ကွာတင်းမချုပ်ပါနဲ့တင်းလေးကိုရှင်းနေတယ်မဟုတ်လားဟာမရဘူးကွာဇော်မျိုးကဲဆိုတဲ့ကောင်းပါလေစန့်ကျင်မဲ့စိုးဆောင်တယ်ကိုစိတ်ဝင်စားတာအော်အေးဟုတ်ကဲ့စိတ်ကွေးရင်ဟဲ့လားဖျောက်ဖျောက်ဟာဟာကြီးရောက်ဖျောက်
ตั้งแต่ตอนนี้กูตั้งกูรอไปเลยกูเส้นเดียวสุดละตัดติดละเจ็บปวดที่เนี่ยเลยเชื่อใจเชื่อแล้วพวกมึงพี่เราเลยคราวนี้มาตั้งแต่ยันเชื่อใจสุดเลยเชื่อใจเลยกูคิดเอาชีวิตกว่าชอบกันยาชีวิตสุดแต่ชีวิตมันดูเอาเลยนะ ปาร์ตี้เดียวกูเพื่อนชิมีเย่ทีเดียวตั้งกูตีดกูเมียดูเลยสุดละตั้งตีด้วยตั้งกูสิสุดออกมาละเดี๋ยวเราเดี๋ยวตาเราเนี่ยตั้งกูเอ็มเจ็ดตาอยู่เจ้ามา你都叫我借一千块钱，我不敢给。有点钱没呢，就交，不来就交出来个。没有钱要的话，不能，不要要，不要。哎呀，哥苗，哥苗，你哪来？你妈抢我地方没？哦，钱哥苗也没拿回来，这里。 嘿嘿，哦，看到没有？哦，你不要担心，我等你来了行。都上不了，没，看啥文没背下来，算了呢。俺们有几年了？那啥没到没也是，你这吃的嘞嘛，没有了。哎，俺们不要玩了，哇，俺们嘛哩，真的现在啦，比较没啥机会呢，送花比较比较难得啦，不过，俺比较没有几大的哇，哦，俺比较吃的没吃的大鸡。 哎，哪里呢？哎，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 
မမေကူညီတောင်းလို့သူလည်းလာဖို့နေတာပါမင်းတို့ကခဏခဏပြောသူလည်းသူနဲ့ငါနဲ့ငယ်လေးရဟိုမောင်မိုက်လိုနေခဲ့ကြတာပါသူလည်းတူဦးရောတမီငါလည်းတူဦးရောတာဟိုသူ့ပြင်နဲ့ငါပြေဆိုတာလည်းတင်းမောသားတွေအဲတော့ကြံခဲ့တဲ့မျိုးသမီးတွေကအကိုင်းကျူးမီကျွန်းခိုင်းမီနေတဲ့သဘောပါအော်ဟဲ့ဟိုမိသားစုချင်းကလည်းယဉ်နေနေပြီဆိုတော့ဟိုတာရဲတမီးရဲ့ကိစ္စတွေကလည်းမင်းတို့တော့နော်မိသားလာဖို့တဲ့အစားအသောက်တွေမျိုးနဲ့ကောင်မြင်လျက်နဲ့မကျင်ရတဲ့ဘဝကြီးဖြစ်သွားမယ်နော်။အော်ဟေ့ဟေ့အဲ့လိုမလုပ်ပါနဲ့ဘဝကြီး။ပြီးအောင်လာပေးပြမယ်။မိသားလာဖို့ရှိမျိုးပဲထွက်ယူငါထွက်ယူရှင်ပါနော်။အော်မလုပ်ပါနဲ့ဆုံးမျိုး။မိသားတော့ပြီးအောင်ပြီးယူလိုက်ပါဗျာ။ဟေ့အောင်လုပ်ပါဗျာ။ဟေ့အောင်မမျိုးဟေ့အောင်မမျိုးရေမိသားတော့ယူလိုက်ပါကွာ။ကောင်းကလေးတရားပါတယ်ကွာ။ဟာတော့ဟာဟေ့အောင်တီယူတီယူဟေ့အောင်ယူလိုက်ပါကွာ။မိသားယူလိုက်ပါလို့ယူပါ။ဟာတော့မင်ပါနဲ့ဟေ့အောင်ယူလိုက်ပါကွာရအောင်နော်။ဟေ့အောင်မမျိုးနောက်ဆိုရင်ကျောင်းမှာဖြစ်ဖြစ်မောင်ရင်တော်မှာမလမ်းမင်းကျောင်းသွားတယ်ဒီဝင်ပေးလိုက်ရတာပေါ့ဘုံနှစ်ပိုင်းဒီလိုလာပေးဖို့ကြတော့တိတ်တိတ်မလာရဲ့လို့ဆောင်းသားတွေအလှမ်းလှမ်းစာနေလို့ကျောင်းကိုလာဖို့ကြတော့လည်းကိုမျိုးမကြိုက်ပါဆိုလို့နာဖို့လို့အဆင်မပြေဘူးဆိုလို့ရှိရင်လည်းလာဖို့မနေနဲ့တော့လေအိမ်ပြန်တဲ့ခါကျလို့ရှိရင်ငါမမြုပ်ပြောရလိုက်မယ်နော်ဘယ်ခုလာမပေါ်တော့ကိုမျိုးကဘာနဲ့စားတော့မှလဲတစ်ပတ်တစ်ခါပုံမှန်အိမ်ပြန်လာလည်းမဟုတ်ဘူးနေတဲ့นี่สกาดรอชื่อเหรอเนาะงาบาตางาบลูนี่นี่ปอนี่บ้ามาปูบันนี่เสียมาเลยอูเนาะตั้วเปลี่ยนเนาะบัสกาซิละจิ๊จ๋บีซี้อูเนาะตอจานี่ตะคู่ๆผิดลุชื่อเองงาโอ๋ไปค้องเนี่ยได้จ๋ามาเอ้ตั้วรอเลยอสงชื่อมาญูมะเลวอ่ะอ้าไม่ได้หูล่ะล่ะเมดาตีตะบะกูญูโอ๋ฉิงติบอกเปลี่ยนมาบ่โอ้เอ้ติบีตะแกเรสกาตะคักๆโตอยู่ลุบี้ลุบี้เนี่ยงาใส่กูไม่ชี้หรอกตั้วหรอ
ဖျောက်နေငါအဲ့တတန်နေတော့ရှာပေးသားပါပါအဲ့တော့ဘာဖြစ်နေကြလဲဟဲ့လူတက်တော့မရုပ်နေလဲမင်းတတ်ချင်နေတာအစာရေစာတက်လက်မှာဆိုလို့စေတနာတွေထားပြီးတော့တကူးတခါနဲ့လာလာပို့ပေးနေတဲ့လူကပြောလိုက်ဆိုလိုက်တာကွာဟမ်ဟဲ့ဟာတဲပြူပါလေမင်းရဲ့ခိုင်းစင်များအောင်းမဲ့နေလားဟမ်မင်းတို့ကလည်းကွာမိသေးကဘာပြောနေလဲဆိုတာမြို့နှံကောင်အကြားမြင်ရနေကြလားဖဲ့ဟာမကြားပြီမြင်နေရတယ်ဒီမျက်လုံးနှလုံးနဲ့မြင်နေရတယ်မင်းရဲ့အမူအရာပြောပုံဆိုပုံကြည့်နေရပြီမင်းတဲပြူကိုဘလောက်တော့ပြပြနေနေပြောနေလဲဆိုတာကိုအော်တားသိတယ်နော်ရောက်အေးပါအေးပါအေးပါမြို့နယ်ကောင်လေးဘေးစရာလုံစားလို့ရတယ်ဟာခုတော့ဖဲဖဲဖဲမြို့နယ်ကောင်လေးနဲ့စကန်တိုင်းလူပါတာလေအမှပြအချိန်ပေါ့အဲ့တော့ဒီညာလေးအတွက်အပြက်နဲ့အိတ်လက်လာလေးတလုံးဝဲပြီးတော့လေငါ့ဘာသာမှာပြီမှာပဲထည့်သွားရတော့ဟာဝေးနေရရှာဒီကောင်လေးကိုကျွေးမယ်ကွာတကယ်ဘာမှဖြစ်တာလားဘာပြောနေရလဲမဆွေဘာမျိုးခဏပတ်သက်ပြီးတော့လေဘာမျက်လုံးလဲပါလေဘဝအင်းချော်ပြန်လာပြီးတော့30ကျော်ကစားတင်းတင်းရဲ့အနောက်ပိုင်းရှိနေပါဘာမှမရဘူးဘာချောင်းရအများကြီးပါလားမမဒိစားကြည့်နေဆိုရင်တစ်ခါလုံးကြည့်လိုက်ပြီနော်ဟုတ်ရှင်တော့လိုက်လဲဆိုတာလက်ကားရဘယ်ကြားမှာဥပမဆောက်ဆိုတာမသိရလားလုံးရှာရှာလုံးခေါ်မစော်ရည်လုံးချခြင်းအစိတ်ချက်ပြင်းချင်တော့ခြင I'll see you next time.